မပုတုကိုပြည်ထောင်ဝင်ကြီးဌာနကလှမ်းပြီးတော့ချင်းလျှောက်တာပါအစိုးရကိုအကြည်ညိုပြက်စေတာနည်းနည်းလောက်ပါသွားပြီတဲ့အဲ့ဒါကြောင့်အဖမ်းခံရမယ်လို့သတိပေးတာပါမပုတုပြောတဲ့စကားကိုစစ်ကောင်စီကဘယ်နေရာမှာနာသွားတာပါလဲမပုတုကသူတို့ဘက်ကလိုက်ပြီးတော့ပြောနေတာမဟုတ်ဘူးလားဟုတ်ပါတယ်မပုတုကသူတို့စစ်ကောင်စီဘက်ကလိုက်ပြီးတော့ပြောတာပါဒါပေမဲ့မပုတုကစစ်တပ်လောက်တာဟုတ်ပုံမရပါဘူး PDF ကလောက်တာပါလို့ဆွဲပြောတာမျိုးရှိပေမဲ့ကလေးတွေကိုတတ်တဲ့ကိစ္စမှာသူကပြင်းပြင်းထန်ထန်ကန့်ကွက်ပါတယ်ကန့်ကွက်ရုံသာမကပဲနဲ့ကလေးတွေကိုတတ်ပြီးတော့ဝန်မခံမဲ့ခေါင်းရှောင်နေလို့ရှိရင် PDF ပဲဖြစ်ဖြစ်စစ်ကောင်စီပဲဖြစ်ဖြစ်ထမိန်ဝက်တာသူ့ရဲ့ညစ်ပတ်နေတဲ့ထမိန်ကိုပေးမယ်လို့ပြောပါတယ်အဲ့ဒါကိုစစ်ကောင်စီကနားတာပါသူတို့လှုပ်ထားတာကိုသူတို့ပဲသိတယ်လေသူတို့လှုပ်ထားတာကိုမပုတုတီမှန်းလဲသူတို့သိတယ်လေအဲ့တော့သူတို့ကိုစောင်းမြောင်ပြောတာတိတ်ပြီးသားနေတာပေါ့အဲ့ဒါကြောင့်စစ်ကောင်စီကနားတာပါမဟုတ်လို့ရှိရင်နားစရာမရှိပါဘူးဟုတ်နေတော့သူတို့ထွန်းလူအောင်နားပါတယ်အနာပေါ်ဒုတ်ကြတယ်လို့ကိုနားပါတယ်အဲ့ဒါလို့ချင်းချောက်တော့မပုတုကကြောက်သွားသလားဆိုတော့ကြောက်မသွားပါဘူးဝင်းနိုင်မိတိုင်အောင်ဆရာတော်ကြီးကိုလှုပ်ကြံတက်ဖြတ်ပြီးမှစစ်ကောင်စီကသတင်းလိန်ထုတ်တာကိုပါထပ်ပြီးတော့ပြန်ဖော်ပါတယ်စစ်ကောင်စီတော်တော်နာပါလိမ့်မယ်တော်တော်ကိုအန်ကျိတ်ခံရမှာပါဒီကလေးမှလည်းထောင်နဲ့တိတ်နေပါတယ်မပုတုဟာပြူစောတိရဲ့ထောက်ဖို့စစ်ကောင်စီရဲ့ဝါဒဖြန့်ချီရေးသမားဖြစ်နေတဲ့အတွက်အန္တရာယ်ကြီးပါတယ်ဒါပေမဲ့မပုတုဟာတခြားမဘာသာတွေနဲ့စာရဲရိုးသားမှုတော့ရှိပုံရပါတယ်တခြားမဘာသာတွေကသာသနာကိုချစ်တယ်ဆိုပြီးတော့ဝင်းလိန်မိတိုင်ရောဆရာတော်ကြီးကိုစစ်တပ်ကတတ်တဲ့အခါမှာတော့ပါဇက်ပိတ်နေကြပါတယ်ဘုန်းကြီးတွေကိုတတ်တာမကောင်းဘူးဒါပေမဲ့စစ်တပ်ကတတ်တာဆိုလို့ရှိရင်တော့တတ်ပါစေလေဆိုတဲ့အချိုးမျိုးပါအမျိုးကိုချစ်တယ်ဆိုပြီးတော့ကလေးတွေကိုတတ်တော့လေဂုံတရရှိမဘာသာဆိုတဲ့သူတွေကမသိကြအောင်စောင့်နေကြပြန်ပါတယ်မပုတုကတော့ကလေးတွေကိုတတ်တာကိုနာကြီးတက်တဲ့စိတ်မျိုးရှိပါသေးတယ်မပုတုမှာလူစိတ်ရှိပါသေးတယ်အဲ့ဒီလူစိတ်ကပဲသူ့ကိုပြန်ပြီးတော့ဒုက္ခပေးကောင်းပေးနိုင်ပါတယ်နောက်ထပ်တစ်ယောက်ရှိပါသေးတယ်ရောင်နေဦးဆိုတဲ့ကလေးမလေးတစ်ယောက်ပါသူပြောတာကိုလည်းနားထောင်ကြည့်ပါကျွန်တော်တို့မြန်မာနိုင်ငံကအကြောင်းဖွင့်ရသေးက6လပိုင်း2ရက်သို့မဟုတ်1ရက်ပေါ့နော်6လပိုင်းနဲ့မှာအကြောင်းဖွင့်တာပေါ့9လပိုင်းဆိုတာကအကြောင်းအပ်တဲ့အရာဒီပေါ့အကြောင်းအပ်တော့9လပိုင်း25ရက်နေ့မှာကျွန်တော်တို့ဆိုရင်အကြောင်းအပ်ရတာပေါ့ခုက12ရက်နေ့ကဖြစ်သွားပါတော့9လပိုင်း12ရက်နေ့2025ပေါ့နော်12ရက်9လ2025ပေါ့ဖြစ်သွားတာကစာတင်ကြောင်းကိုတက်မတော်ကပုံကျဲတာပေါ့နော်ပုံကျဲတော့အဲ့မှာဆီယမတယောက်ကဒီဖြစ်စဉ်မှာသူရှိတယ်ပေါ့နော်သူရှိတော့သူကဒီလိုစာလေးကိုလေဝိုက်ပုတ်လေးမှာဒီလိုမျိုးလက်ပုတ်ပေါ့ဝိုက်ပုတ်တော့မဟုတ်လက်ပုတ်လေးမှာဒီလိုမျိုးလေးစာလေးထောက်ပြီးတင်ပြနေတဲ့အချိန်မှာဟိုးကောင်းကင်ကနေပြီးတော့မှဘုံကဒီလိုကြာလာတော့စာတင်ကျောင်းဆိုတာကသူကထက်ကျောင်းဆောင်ဖြစ်တဲ့အတွက်ပေါ့နော်စာတင်ကျောင်းကအပေါ်မှာတွတ်မိုးရှိမယ်ပြီးတော့အောက်မှာမျက်နှာကျက်ရှိမယ်ပေါ့ဒါကလေးတွေပူမှာဆိုလို့လေစာတင်ကျောင်းတိုင်းမှာရှိပါတယ်အဲ့တော့ဘုံကပေါင်900ဘုံဆိုပြီးတော့မှလေပေါင်900ဘုံပေါ့နော်ပေါင်900ဘုံကြီးကြာလာတဲ့အချိန်မှာတွတ်နဲ့တစ်ခါထိပြီးကွဲပြီးတော့မျက်နှာကျက်နဲ့တစ်ခါထိပြီးပေါက်အောက်ရောက်တော့ဘုံကပထီအားကုန်သွားပြီပထီအားကုန်သွားတော့ပေါင်900ဘုံချရင်အနည်းဆုံးဒီခက်ဆောင်လောက်နေရမယ်တွင်းကြီးကဒီလောက်လေးနဲ့ဒီလောက်ကြီးဖြစ်သွားတွင်းအဲ့လိုမျိုးဖြစ်သွားတာတွေ့ရတော့ပြီးတော့နေရံကိုဖောက်သွားတယ်အပေါက်လေးဒီလောက်အပေါက်တော့ရှိမှာပေါ့နော်အဲ့လောက်အပေါက်နဲ့ဘုံစံကလေပုတ်သွားတဲ့ဘုံစံထွက်ပြီးတော့ဝင်ပြီးတော့မှဟိုဘက်အခန်းထဲမှာဘုံနဲ့တခါကွဲပြီးတော့ဟိုဘက်အခန်းထဲအကြောင်းသားရပါတေးအဲ့ကြတဲ့အဲ့ဒီဘုံစံကမလုံလောက်သေးဘူးဘယ်လိုလဲဆိုတော့ကျောင်းရဲ့အပြင်မှာရှိတဲ့ခုံမထိုင်တဲ့ကလေးရှိကိုပါသွားအနားမှာဘုံနဲ့ကွဲအဲ့လောက်ထိအစွမ်းထက်တာဒါတက်မလို့ချတဲ့ပေါင်900ပုံကြီးပေါ့နော်အဲ့လိုဆိုတော့စာတင်ကျောင်းကနိုင်ငံလည်းမပြတ်စီဘူးပွိုက်ဖို့ဘေးနာကိုကြားတဲ့နိုင်ငံလည်းမထိခိုက်ဘူးလို့ဒီအဲ့ကြောက်တင်ပုံပေါ့နော်အဲ့ကြောက်တင်ပုံလည်းဘာမှမဖြစ်ဘူးပေါ့နော်စာလေးတွေလည်းအကောင့်တန်းနေသူကလည်းစာတင်ကျောင်းဖွင့်ချိန်မဟုတ်ဘူးဆိုတာကိုထပ်ဆင့်ပြီးတော့ပြောပါတယ်အဲ့လိုမျိုးတန်အောင်လိုက်ပြီးတော့စစ်ကောင်စီဘက်ကလူတွေပြောတာအများပါ
မျက်နှာဖော်ပြောတဲ့သူတွေရောမျက်နှာမဖော်ပဲလက်သီးပုံးထိုးတဲ့သူတွေရောစုပေါင်းလိုက်မယ်ဆိုလို့ရှိရင်ထောင်ကနန်းနဲ့ချီပြီးတော့ရှိပါတယ်ထောင်ကနန်းတောင်မှထောင်ကနန်းများများရှိပါတယ်ဝါဒဖြန့်ချီရေးကိုကမ်ပိန်းတစ်ခုလိုသဘောမျိုးလုပ်တာပါနောက်တစ်ချက်သူပြောတာကဘုံအကြောင်းကိုတည်ော်ပြီးတော့ပြောပါတယ်ဘုံကကြောက်ခေါင်မိုးကိုထိပြီးတော့ပျက်စီးတယ်ဒါတောင်မှကြောက်နံရံတွေကမပြိုလဲဘူးတဲ့စာတင်နေတဲ့ကြောက်တင်မဟုတ်မပျက်စီးဘူးတဲ့စာတင်ကုန်တွေမပြိုလဲဘူးတဲ့မြေကြီးမှာတွင်းနဲ့ကြီးမဖြစ်ဘူးတဲ့ဘုံစံငယ်ကလေးတွေကအုတ်နံရံတွေကိုဖောက်ပြီးတော့နေရာအနှံ့ပြရောက်သွားတယ်ကလေးတွေကိုထိရဲဆိုတာကိုတည်ော်သွားပါတယ်ဒီကလေးမှမသိတာကအဲ့ဒါလိုအခြေအနေမျိုးနဲ့ကိုက်ညီအောင်ခွဲလို့ရတဲ့ဘုံမျိုးစားနှစ်မျိုးရှိပါတယ်တစ်ခုက cluster ဘုံပါနောက်တစ်မျိုးကတော့ air vast fragmentation bomb လို့ခေါ်ပါတယ်။ကြောင်းခေါင်မိုးတဲ့ထိတဲ့အချိန်မှာပောက်ကွဲပြီးတော့ဘုံစံတွေကကြီးစံနေလို့နေရာအနှံ့ပြပြန့်ကျဲသွားအောင်အထူးဒီဇိုင်းလုပ်ထားတဲ့ဘုံပါ။အခုအိုးရိန်တွေမှာကျဲတဲ့ဘုံကိုအချက်လက်တွေနဲ့တိုက်ဆိုင်စစ်ဆေးတဲ့အခါမှာအဲ့ဒီဒုတိယအမျိုးအစားဖြစ်တဲ့ air burst fragmentation bomb ဆိုတာကိုတွေ့ရပါတယ်။အဲ့ဒီအကြောင်းကလူတွေနားမလည်ကြတာအငင်းပွားတာတွေများလွန်းတဲ့အတွက်နောက်ထပ်ဒီဂျာဗီဒီယိုတစ်ခုလုပ်ပြီးတော့ရှင်းပြပါမယ်